မြစ်တွေကဘယ်တော့မှနောက်ပြန်မလှည့်ဘူးမြစ်တွေလိုပဲနေပါအတိတ်ကိုမြည်ပြပါပစ္စုပန်ကိုအာရုံစိုက်ပါအနာဂတ်ကိုမျှော်ကြည့်ပါအမြဲတမ်းအကောင်းမြင်ပါအရာရာတိုင်းကိုလေ့လာသင်ယူပါဒါပေမဲ့ပထမဆုံးကိုယ့်ရဲ့အကြောင်းကိုလေ့လာသင်ယူပါဒီနေ့လုပ်နေတဲ့အရာတွေကကိုယ့်ရဲ့အနာဂတ်ကိုဖန်တီးပေးမှာမနှက်ပြန်လုပ်မဲ့အရာတွေကမဟုတ်ဘူးဒီတော့ဒီနေ့ဘာတွေလုပ်နေတယ်လဲဆိုတာကသိကိုအရေးကြီးပါတယ်နေ့တိုင်းကိုကိုယ်ဘဝတွေကအလှပဆုံးနေ့တစ်နေ့ဖြစ်လာဖို့အခွင့်အရေးတွေပေးပါခဏလေးနားပါအောင်ဘဝရဲ့စိတ်ချမ်းသာစရာတွေကိုလည်းခံစားပါအောင်လေ့လာဖို့အတွက်အသက်ရှင်ပါအဲ့ဒါဆိုရင်အသက်ရှင်ဖို့အတွက်လေ့လာနေလိမ့်မယ်မမှန်ကန်ကန်နေတဲ့သူကဘသူ့ကိုမှမမုန်းဘူးမမှန်ကန်တဲ့သူတွေကပဲလူတွေကိုမုန်းနေကြတာကောင်းကောင်းလုပ်နိုင်မှုရည်ရွယ်ချက်ရှိရှိလုပ်နိုင်ဖို့ကိုတော့အချိန်ယူပြီးတော့စဉ်းစားပါဒါပေမဲ့လုပ်ဖို့အချိန်ရောက်လာပြီဆိုရင်တော့တွေးနေတာတွေကိုရပ်ပြီးတော့မှချက်ချင်းစလုပ်ပါကဘာကြီးကကောက်ချစ်တဲ့သူတွေရဲ့ကောက်ချစ်မှုတွေကြောင့်ပျက်စီးမှာမဟုတ်ဘဲလူကောင်းတွေရဲ့အားနည်းခြင်းတွေကြောင့်ပျက်စီးသွားမှာကိုယ့်ကိုသဘောမကျတဲ့သူတွေကိုပြောတာတွေကိုလက်မခံတဲ့သူတွေကိုကြောက်ရမှာမဟုတ်ဘူးကိုယ့်ကိုသဘောမကျဘူးဒါပေမဲ့ကိုယ့်ကိုသဘောမကျကြောင်းမပြောရတဲ့သူတွေကိုပဲကြောက်ရမှာတခါတလေမှာကိုလုံနိုင်တာအကုန်လုံးကခဏလေးထိုင်ဆောင်ကြည့်ခြင်းဆိုတာပဲကိုရဲ့တည်ငောင်းတွေကိုကိုရဲ့ရင်ထဲမှာပဲတင်ထားရမယ်လူတိုင်းကိုလိုက်ပြောနေလို့မရဘူးဘာကြောင့်လဲဆိုတော့လူတိုင်းကကိုရဲ့တည်ငောင်းတွေအတွက်ပျော်နေမှာမဟုတ်လို့ပဲလူတွေကိုသူတို့ရှိတဲ့ပုံစံအတိုင်းလက်ခံပါဒါပေမဲ့သူတို့နဲ့ထိုက်တန်တဲ့နေရာမှာပဲထားပါသူတို့ကဆုံရှုံနေတာတွေကိုလည်းလက်ခံတယ်အဲ့ဒီဆုံရှုံနေတာတွေကိုလည်းကြည်နက်နေတယ်ဆိုရင်တော့သူတို့အတွက်တိုက်ပွဲဝင်ပေးနေတာတွေကိုရက်လိုက်ပါတော့လူတွေနဲ့ဘလို့ဆက်ဆံရမလဲလူတွေကိုဘလို့တောင်းပန်ရမလဲဆိုတာကိုမသိသေးဘူးဆိုရင်တော့ကိုကအရွေရောက်တဲ့သူတယောက်လို့ပြောလို့မရသေးဘူးတခြားသူတွေကိုအပြစ်မတင်ပဲကိုလုပ်ခဲ့တာတွေအတွက်တာဝန်ခံပါစစ်မှန်ပါယုံကြည်မှုဆိုတာကစီကံရှိခြင်းနဲ့လေ့လာခြင်းစီကနေလာပါတယ်ဒါကတော့ကျွန်တော်လူငယ်တွေကျွန်တော်မိတ်ဆွေတွေတို့ဘဝအတွက်တံပိုးရှိတဲ့ဆွေမျိုးများသာဖြစ်ပါတယ်ကျွန်တော်ရဲ့လူငယ်တွေနဲ့မိတ်ဆွေတွေဟာလည်းနေ့တစ်နေ့ကိုပျော်ပျော်ရွှင်ရွှင်နဲ့ပြတ်တမ်းရင်းအောင်မြင်ပျော်ရွှင်တဲ့ဘဝတွေကိုရစေဖို့ကျွန်တော်ဆုတောင်းပေးပါတယ်ကျွန်တော်ကတော့ဘုညာလေးအောင်ပါ